အင်ဒိုနီးရှားနဲ့တောင်ကိုရီးယားနိုင်ငံဟာချစ်ကြည်ခိုင်မြဲအောင်ဖော်ဆောင်နိုင်ခဲ့ပြီလို့အင်ဒိုနီးရှားသမ္မတဂျိုကိုဝီဒိုဒိုကပြောခဲ့ပါတယ်။တောင်ကိုရီးယားနိုင်ငံကိုရောက်ရှိနေတဲ့ဝီဒိုဒိုဟာသမ္မတမွန်ဂျင်အင်းနဲ့တွေ့ဆုံခဲ့ပြီးကုန်သွယ်ရေးကဏ္ဍကို2020မတိုင်ခင်မှာအမေရိကန်ဒေါ်လာဘီလီယံ30ဖြည့်ရအောင်ဖော်ဆောင်သွားဖို့ဟာအင်ဒိုနီးရှားနိုင်ငံရဲ့ရည်မှန်းချက်ဖြစ်တယ်လို့ပြောခဲ့ပါတယ်။အနာဂတ်မှာအင်ဒိုနီးရှားနဲ့တောင်ကိုရီးယားနိုင်ငံရဲ့ဆက်ဆံရေးပုံမှန်ခိုင်မြဲဖို့အတွက်မျှော်လင့်တယ်လို့ဝီဒိုဒိုကပြောခဲ့တဲ့ကြောင်းတောင်ကိုရီးယားမီဒီယာတွေမှာဖော်ပြခဲ့ပါတယ်။အရှေ့အာရှငြိမ်းချမ်းရေးနဲ့တည်ငြိမ်ရေးအတွက်အင်ဒိုနီးရှားနဲ့တောင်ကိုရီးယားနိုင်ငံဟာအနီးကပ်လက်တွဲဆောင်ရွက်သွားမယ်လို့မုံကထပ်လောင်းပြောခဲ့ပါတယ်။ကိုရီးယားကျွန်းဆွယ်နဲ့အရှေ့အာရှငြိမ်းချမ်းရေးနဲ့တည်ငြိမ်ရေးအတွက်နိုင်ငံစလုံးအနီးကပ်ပူးပေါင်းဆောင်ရွက်ခဲ့ပါတယ်။အာရှအားကစားပြိုင်ပွဲမှာတောင်နဲ့မြောက်ကိုရီးယားနိုင်ငံကခေါင်းဆောင်တွေကိုဖိတ်ကြားပြီးကိုရီးယားကျွန်းဆွယ်ငြိမ်းချမ်းရေးအတွက်တက်ကြွစွာဆောင်ရွက်ခဲ့တဲ့အင်ဒိုနီးရှားသမ္မတဝီဒိုဒိုကိုကျွန်တော်နောက်တစ်ကြိမ်ထပ်မံကြည့်ဆူတင်ပါတယ်။ကုလသမဂ္ဂလုံခြုံရေးကောင်စီရဲ့ယာယီအဖွဲ့ဝင်နိုင်ငံအဖြစ်ဆောင်ရွက်မဲ့အင်ဒိုနီးရှားနိုင်ငံအနေနဲ့ဆက်လက်ထောက်ခံတွားဖို့ကိုလည်းထပ်ပြီးတောင်းဆိုချင်ပါတယ်။ကိုရီးယားကျွန်းဆွယ်မှာနျူကလ িয়ার ဖြတ်သန်းရေးဖော်ဆောင်နေတာကိုထောက်ခံဖို့အတွက်အင်ဒိုနီးရှားသမ္မတကိုမုံကတနင်္လာနေ့ကပြောခဲ့ပါတယ်။အင်ဒိုနီးရှားနိုင်ငံမှာကျင်းပနေတဲ့အာရှအားကစားပြိုင်ပွဲမှာကိုရီးယားနိုင်ငံကြားပူးပေါင်းမှုတွေဖော်ဆောင်ခဲ့တာကိုထောက်ပံ့ကူညီခဲ့တဲ့အတွက်ဝီဒီယိုကိုကျေးဇူးတင်တဲ့အကြောင်းပြောခဲ့ပါတယ်။အာရှအားကစားပြိုင်ပွဲဖွင့်ပွဲနဲ့ပိတ်ပွဲအခမ်းအနားတွေမှာကိုရီးယားနိုင်ငံကအားကစားသမားတွေဟာအတူတကွချီတက်ခဲ့ကြပြီးတချို့အခမ်းအနားတွေမှာအတူတကွပါဝင်ဆင်နွှဲခဲ့ပါတယ်။ဝီဒီယိုဟာတောင်ကိုရီးယားနိုင်ငံကနေအင်္ဂါနေ့မှာထွက်ခွာခဲ့ပြီးဗီယက်နမ်နိုင်ငံကိုဆက်လက်သွားရောက်မှာဖြစ်ပါတယ်။